လာပါခင်ဗျာမင်္ဂလာပါရှင် VOA TV Magazine စီစဉ်ကကြိုဆိုပါရစေ VOA TV Magazine စီစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်မနက်9:00နာရီကနေပြီးတော့9:00နာရီခွဲတိတစ်ချိန်ညနေ9:00နာရီကနေပြီးတော့9:00နာရီခွဲတိတစ်ချိန်တရက်ကို2ချိန်ထုတ်လွှင့်ပေးနေပါတယ်တနင်္ဂနွေနေ့မနက်တိုင်းမှာပတ်စဉ်အစီအစဉ်သစ်တွေကိုတင်ဆက်ပေးတော့မှာပါအခုဆိုလားပထမပတ်ထဲမှာရောဗာဒရင်းနေများထူပါလေကိုသားရေကောင်းပါခင်ဗျာဒီမြန်မာနိုင်ငံဒီမိုကရေစီရရှိရေးအတွက်ဆက်လက်ထောက်ခံပံ့ပိုးသွားမယ်ကြောင်းမြန်မာနိုင်ငံကိုတွားရောက်ခဲ့တဲ့အမေရိကန်အထက်လွှတ်တော်မှဂျွန်မက်ကိန်းကကတိပေးပြောဆိုလိုက်ပါတယ် Further progress in Myanmar towards a better situation for the people မြန်မာနိုင်ငံရဲ့အခြေအနေတိုးတက်မှုမရှိတဲ့အတွက်2014ခုနှစ်မြန်မာနိုင်ငံအာဆီယံအလှည့်ကျဥက္ကဋ္ဌဖြစ်လာမှာကိုစိုးရိမ်နေတဲ့အကြောင်းဂျမန်ဝန်ကြီးချုပ်အန်ဂီလာမာခဲကပြောဆိုပါတယ် über Myanmar's Interesse an der ASEAN Präsidentschaft natürlich auch ခုတော့ဒီမြန်မာနဲ့နိုင်ငံတကာသတင်းတွေကိုကြည့်အောင်ပါခင်ဗျာမြန်မာနိုင်ငံဒီမိုကရေစီရရှိရေးအတွက်ဆက်လက်ထောက်ခံပံ့ပိုးသွားမယ်အကြောင်းမြန်မာနိုင်ငံကိုတွားရောက်တဲ့အမေရိကန်ထက်လွှတ်တော်မှဂျွန်မက်ကိန်းကကတိပေးပြောဆိုလိုက်ပါတယ်ဂျွန်လ2ရက်နေ့ကမြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်တာဆန်းစုကြည်နဲ့တွေ့ဆုံပြီးအထက်လွှတ်တော်မှဂျွန်မက်ကိန်းကခုလိုပြောဆိုသွားတာဖြစ်ပါတယ်အထက်လွှတ်တော်မှဂျိုမက်ကိန်းဟာဒဂုံမျိုးသစ်မြောက်ပိုင်းကဒီရုပ်ရှင်သရုပ်ဆောင်ကျော်သူဥဆောင်ဖွင့်လှစ်ထားတဲ့နိုင်ကူညီမှုအသင်းကိုတောက်ရောက်ကြည့်ရှုခဲ့ပါတယ်။ဒါ့အပြင်နိုင်ငံရေးကျင်းသားတွေလူမှုအထောက်အကူပြုလုပ်ငန်းလုပ်ကိုင်နေကြသူတွေနောက်တခြားနိုင်ငံရေးပါတီတွေနဲ့လည်းတီးကြားတွေ့ဆုံခဲ့ပါတယ်။မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်တာဆန်းစုကြည်ကတော့အထက်လွှတ်တော်မှဂျိုမက်ကိန်းနဲ့တွေ့ဆုံခဲ့ရတဲ့အတွက်ကျေနပ်အားရဖြစ်မိတဲ့အကြောင်းပြောဆိုပါတယ်။ဒီမိုကရေစီနဲ့လူ့ခွင့်ရေးအတွက်ပံ့ပိုးကူညီပေးနေတဲ့အမေရိကန်ပြည်ထောင်စုနဲ့မြန်မာပြည်သူတွေအကြားမှာဆက်ဆံရေးဟာကောင်းမွန်တဲ့ဆက်ဆံရေးဖြစ်ပြီးတော့ဒီဆက်ဆံရေးကိုသူ့အနေနဲ့တံမိုးထားတဲ့အကြောင်းလဲဒေါန်ဆတ်ဆူဂျီကပြောဆိုပါတယ်။အထက်လွှတ်တော်မှမက်ကင်းမြန်မာနိုင်ငံခီးစဉ်ခုလိုထွက်နေချိန်မှာပဲအမေရိကန်လက်ထောက်နိုင်ငံရေးဝန်ကြီးကကံမကမြန်မာနိုင်ငံရေးနဲ့ပတ်သက်ပြီးတော့စိတ်ပြတ်တဲ့အကြောင်းပြောသွားတယ်ဆိုတော့ဒီသတင်းလဲစပောင်းမှန်းညွေ။ဟုတ်ကဲ့ပါရှင်။ဒီမြန်မာနိုင်ငံရဲ့အခြေအနေတွေဟာတိုးတက်ပြောင်းလဲမှုမရှိတာကြောင့်စိတ်ပြတ်စရာကောင်းတယ်လို့အမေရိကန်လက်ထောက်နိုင်ငံရေးဝန်ကြီးကကံမောကပြောဆိုပါတယ်။မေလ31ရက်နေ့ကဝါရှင်တန်မြို့တော် CSIS မဟာဗျူဟာနဲ့နိုင်ငံတကာလေ့လာရေးအဖွဲ့ကကြီးမှုကျင်းပတဲ့အရှိတောင်အရှာနဲ့အမေရိကန်ပြည်အောင်စုရဲ့ထိတွေ့ဆက်ဆံရေးမှုအကြောင်းဆိုနေပွဲမှာပြောဆိုသွားတာပါမကြာသေးခင်ကမြန်မာနိုင်ငံကပြန်လာခဲ့တဲ့အမေရိကန်ဒူးလက်ထောက်နိုင်ငံသားရေးဝန်ကြီးဂျိုးဆက်ဗျွန်းရဲ့တင်ပြချက်တွေအရမြန်မာနိုင်ငံရဲ့အခြေအနေတိုးတက်မှုရှိမလားသေးတာကိုမစ္စတာကတ်ကဲမယ်ကပြောဆိုထောက်ပြသွားတာပါရွေးကောက်ပွဲအပေါ်စိတ်ပြက်ခဲ့ရပေမဲ့တွေ့ဆုံဆွေးနွေးနိုင်ဖို့အလားအလာတွေရှိတယ်လို့ယုံကြည်တဲ့အကြောင်းဒါကြောင့်အတိုင်းပြည်တွေကအရေးပါတဲ့နိုင်ငံရေးအင်အားစုတွေနဲ့တွေ့ဆုံပြီးထဲထဲဝင်ဝင်ဆွေးနွေးမှုတွေလုပ်ခဲ့တဲ့အကြောင်းမစ္စတာကတ်ကဲမယ်ကပြောဆိုပါတယ်မြန်မာအစိုးရတဲ့ဘက်ကတင့်တော်တဲ့အပြောင်းလဲတွေလုပ်လာရင်အမေရိကန်ပြည်ထောင်စုဘက်ကအပြုသဘောတုံ့ပြန်မှုအသင့်ပြင်ထားတယ်လို့လည်းမစ္စတာကတ်ကဲမောကပြောပါတယ်ရှင်။2014ခုနှစ်မှာမြန်မာနိုင်ငံကအာဆီယံအလှည့်ကျဥက္ကဋ္ဌရာထူးကိုယူဖို့ကမ်းလှမ်းထားတာနဲ့ပတ်သက်ပြီးတော့မြန်မာနိုင်ငံတွင်းအခြေအနေတိုးတက်မှုမရှိတာကြောင့်အာဆီယံဥက္ကဋ္ဌယူလာမှာကိုစိုးရိမ်တဲ့အကြောင်းဂျာမန်ဝန်ကြီးချုပ်အန်ဂယ်လာမာကာကပြောဆိုပါတယ်။ဂျွန်လ2ရက်နေ့ကစင်ကာပူနိုင်ငံမှာကျင်းပတဲ့အရှေ့တောင်အာရှဆိုင်ရာလေ့လာရေးတက္ကသိုလ်ရဲ့ဟောပြောပွဲတစ်ခုမှာဂျာမန်ဝန်ကြီးချုပ်အန်ဂယ်လာမာကာကအခုလိုထည့်သွင်းပြောဆိုသွားတာဖြစ်ပါတယ် Gerade im Blick auf die Diskussion über Myanmar's Interesse an der ASEAN Präsidentschaft ရတဆိုရတဲ့ဟာမြန်မာနိုင်ငံဒီမိုကရေစီလမ်းကြောင်းပေါ်ကိုရောက်နေပြီဆိုတာတက်သေးမပြနိုင်သမျှမြန်မာနိုင်ငံအာဆီယံအလှည့်ကျဥက္ကဋ္ဌဖြစ်တဲ့တာဝန်ယူရေးကိုသူ့အနေနဲ့စိုးရိမ်နေတဲ့အကြောင်းဂျာမန်ဝန်ကြီးချုပ်ကပြောဆိုလိုက်တာပါဥရောပနိုင်ငံအချို့မှာကျွေးမီပြဿနာတွေရင်ဆိုင်နေရတယ်ဆိုပေမဲ့ယူရိုငွေကြေးဟာဆက်လက်ခိုင်မာနေစေဖြစ်တဲ့အကြောင်းလဲဂျာမန်ဝန်ကြီးချုပ်ကအာမခံပြောဆိုခဲ့ပါတယ်ယူရိုငွေကြေးကိစ္စနောက် IMF နိုင်ငံတကာငွေကြေးရမငွေအဖွဲ့ရဲ့ခေါင်းဆောင်တဲ့ရွေးချယ်ကိစ္စတွေအပြင်အရှိတောင်အရှနိုင်ငံတွေနဲ့ပူးပေါင်းဆောင်ရွက်ရေးကိစ္စတွေကိုလည်းဂျာမန်ဝန်ကြီးချုပ်အန်ဂယ်လာမာကာကအလေးပေးပြောဆိုသွားပါတယ်ခင်ဗျာတရုတ်နိုင်ငံခေါင်းဆောင်တွေအနေနဲ့တိုင်းပြည်အတွင်းအမြင်သဘောထားကွဲပြားမှုတွေကိုလက်ခံပြီးပူပီးပွင့်လင်းအောင်ဖွင့်ပေးဖို့မြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ကတိုက်တွန်းလိုက်ပါတယ်။မေလ30ရက်နေ့ကဟောင်ကောင်တက္ကသိုလ်ရာပြည့်အထိမ်းအမှတ်အခမ်းအနားကိုပေးပို့တဲ့ဗီဒီယိုမိတ်ကွန်မှာမြန်မာဒီမိုကရေစီခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ကအခုလိုတိုက်တွန်းလိုက်တာပါ။ China is a great country. The Chinese people are a great people.တရုတ်နိုင်ငံဟာတမိုင်းအစဉ်လာရှိတဲ့ကြီးမြတ်တဲ့လူမျိုးတွေနေထိုင်ရာတိုင်းပြည်တစ်ခုဖြစ်တဲ့အတွက်ရဲရင်တဲ့ခြေလှမ်းတွေနဲ့ပြောင်းလဲဖို့တရုတ်ခေါင်းဆောင်တွေကိုဒေါအောင်ဆန်းစုကြည်ကတိုက်တွန်းသွားတာပါမြန်မာနိုင်ငံအပေါ်စီးပွားရေးအရေးယူပိတ်ဆို့မှုတွေဟာအောက်ခြေပြည်သူလူထုကိုမထိခိုက်တဲ့အကြောင်းနဲ့အရေးယူပိတ်ဆို့မှုဟာနိုင်ငံရေးဥတီချက်တွေအကောင့်ထဲပေါ်နိုင်ဖို့အထောက်အကူပြုနေတယ်ဆိုတာလက်ခံရမှာဖြစ်တဲ့အကြောင်းကိုလည်းဒေါအောင်ဆန်းစုကြည်ကထည့်သွင်းပြောဆိုသွားပါတယ်
Hong Kong Takatuye, Pinyay, Saint Dane, Nation B, Lubawane, Gondeka, Nintin B Nine, Lamman Yang, Lanyon B Nine, Pinyay, Saint Daniel, Takaga, Mimaning and Mashike, Buragule, Draw on San Sujiga, Lin, Tedwin, Josu, Domareshi. ဖိလစ်ပိုင်နိုင်ငံမှာအဆိုးဝါးဆုံးဖြစ်ခဲ့တဲ့နိုင်ငံရေးနဲ့ဆက်နွယ်ပြီးတော့လူစုလိုက်ပြောင်းလိုက်တိုက်ဖြတ်တဲ့အမှုမှာဖိလစ်ပိုင်နိုင်ငံရဲ့ဩဇာကြီးတဲ့မျိုးနွယ်စုကြီးကဲတူဖမ်းဆီးထားပြီးတော့အခုဒီဆက်ရှိလာကြမှာတော့သူ့ကိုတရားရုံးကစစ်ဆေးကြားနာဖို့အတွက်ဆွဲချက်တင်လိုက်ပါပြီ။အန်ဒယ်အမ်ပါဂျူဟာသူ့ပုံမှာဆွဲချက်တင်လိုက်တဲ့လူတပ်မှု50ခုနှစ်မ
ော့သူနဲ့အခြားလူ90နီးပါးကိုအာဏာပိုင်တွေကထိန်းသိမ်းခဲ့တာဖြစ်ပါတယ်။ဖိလစ်ပိုင်နိုင်ငံတောင်ပိုင်းမှာဖြစ်တဲ့အဲ့ဒီအဖြစ်အပျက်တွေမှာနိုင်ငံရေးပြိုင်ဘက်တအူးကိုထောက်ခံသူတွေနဲ့သတင်းထောက်32ဦးဒီလမ်းဘေးတနေရာမှာဆုလိုက်ပြုံလိုက်ပြစ်ဒဏ်ခံခဲ့ရတာဖြစ်ပါတယ်။ Amberjua ရဲ့သားဖြစ်သူ Junior Andel Amberjua နဲ့အခြားသူတွေကိုတော့တရားရုံးမှာစစ်ဆေးကြားနာမှုတွေလုပ်နေပါပြီ။ Amberjua ဟာသူ့ရဲ့နိုင်ငံရေးပြိုင်ဘက်တအူးရဲ့အဖွဲ့အစည်းအားလုံးကိုသူ့ရဲ့စီးပွားရေးလုပ်နေစဉ်အတွင်းမှာတတ်ပြတ်ဖြစ်ဖို့အတွက်သားဖြစ်သူနဲ့ရဲနဲ့ပြည်သူစစ်တရားချုပ်ကိုအမိန့်ပေးခဲ့တယ်ဆိုပြီးဆွဆွဲခံခဲ့ရတာပါ။ဒါပြင်အဲ့ဒီမှုမှာအခြားမျက်မြင်တွေလုံးဝမရှိအောင်လဲမျက်မြင်ဖြစ်တဲ့သတင်းတောက်တွေကိုပါတပ်ဖြစ်ခဲ့တယ်ဆိုပြီးဆွဆွဲချင်းခံခဲ့ရပါတယ်။တဆက်တည်းပဲဒီနိုင်ငံတကာရာဇဝတ်မှုတရားရုံးကမလာတစ်အမှုလဲဆက်ပါအောင်မညို့ရေ။ဟုတ်ကဲ့ပါကိုသားရေ။ဒီစစ်ရာဇဝတ်မှုနဲ့ဆွဆွဲခံထားရတဲ့ဘော့စနီးယားဆပ်စစ်တပ်အကြီးအကဲဟောင်းရက်ကိုမလာတစ်ကိုဒီဇွန်လ3ရက်နေ့မှာပထမဆုံးအကြိမ်နိုင်ငံတကာစစ်ရာဇဝတ်မှုတရားရုံးကိုရုံးထုတ်ဆစ်ဆေးပါတယ်။အသက်69နှစ်အရွယ်ရက်ကိုမလာဒစ်ကိုဆာဗီးယားနိုင်ငံကပြီးခဲ့တဲ့လကုန်ပိုင်းကဖမ်းဆီးခဲ့ပြီးတဲ့နောက်နိုင်ငံတကာစစ်ရာဇဝတ်မှုခုံရုံးကိုလွှဲပြောင်းပေးခဲ့တာပါပြီးခဲ့တဲ့1990ကာလဘော့စနီးယားစစ်ပွဲအတွင်းစစ်ရာဇဝတ်မှုလူသားမျိုးနွယ်စုအပေါ်ကျူးလွန်တဲ့ရာဇဝတ်မှုမျိုးတုံးတပ်ဖြတ်မှုတွေကျူးလွန်ခဲ့တဲ့ဆိုတော့စွဲချက်7ခုနဲ့ဒဟိတ်မြို့မှာရှိတဲ့ကုလသမဂ္ဂတရားရုံးကနေသူ့ကိုကြားနာဖို့ဆစ်ဆေးပါတယ်Mr. Maladish ကအခုတော့တချိန်လုံးကသူနဲ့နိုင်ငံရေးလက်တွဲပဲဖြစ်ခဲ့တဲ့ Radovan Karadzic နဲ့အတူအခုနိုင်ငံတကာတရားရုံးချုပ်မှာထိန်းသိမ်းခံနေရပါဗျ။1995ခုနှစ်တုန်းကကုလသမဂ္ဂကအကာအကွယ်ပေးထားတဲ့ Sri Brenigar မြို့အနီးမှာမွတ်စလင် 8,000 ကိုအစုလိုက်အပြုံလိုက်တပ်ဖြတ်မှုမှာပါဝင်ကျူးလွန်တဲ့အတွက်သူဟာအလိုရှိခဲ့သူဖြစ်ခဲ့ရပါဗျ။ဒါပေမဲ့အခု16နှစ်နီးပါးထွက်ပြေးတင်းရှောင်နေခဲ့တာပါ။သူ့ကိုသူ့အမှုကြားနာစစ်ဆေးဖို့ကုလသမဂ္ဂရဲ့စစ်ရာဇဝတ်မှုတရားရုံးမှာလုပ်ပိုင်ခွင့်အာဏာရှိဘူးလို့မလာဒစ်ကပြောပါတယ်ကုလသမဂ္ဂတရားရုံးချုပ်ရှေ့နေချုပ် Search Bremas ကတော့ Mr. Maladish ကိုဖမ်းဆီးတဲ့အပေါ်ချီးကျူးပြောဆိုခဲ့ပြီးတော့ Maladish ကနိုင်ငံကိုပြိုကွဲအောင်လူအဖွဲ့အစည်းတွေကိုဖျက်ဆီးဖို့သူ့ဩဇာအာဏာကိုအသုံးပြုခဲ့တဲ့အပေါ်တာဝန်ရှိတဲ့တရားခဏ်ဖြစ်တယ်လို့ပြောပါတယ်ရှင်ဥရောပသားအနည်းဆုံး18ဦးသေဆုံးခဲ့ရတဲ့ E. coli bacteria မျိုးဟာအသစ်တွေ့ရတဲ့မျိုးစိတ်သစ်ဖြစ်တယ်လို့ WHO ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီးကပြောလိုက်ပါတယ်ဒီ bacteria အလင်းမြန်ပြန့်ပွားမှုကြောင့်ဥရောပ9နိုင်ငံမှာတော့လူပေါင်း 1,500 ကျော်ဖျားနာကူးစက်ခံခဲ့ရပါတယ်။ယောဂပိုးဟာဘယ်ကစပြီးတော့ဘလို့ကြောင့်ကူးစက်ပြန့်နှံ့သွားသလဲဆိုတာကတော့ကျန်းမာရေးတာဝန်ရှိသူတွေကစုံစမ်းနေကြဆဲရှိပါတယ်။ E. coli bacteria ပိုးဥရောပဘက်မှာအလင်းမြန်ပြန့်နှံ့ကူးစက်နေတာမဟုတ်လို့ကမ္ဘာဝမ်းမှာစိုးရိမ်မှုတွေပိုပြီးတော့တိုးလာပါတယ်။ RSV များပြောင်စုကတော့ Spain, Germany, Denmark နဲ့ Netherlands နိုင်ငံတွေကသခွားသီးတင်သွင်းတာတွေကိုပိတ်ပင်လိုက်ပါတယ်။ရုရှားနိုင်ငံကလည်းဒီဥရောပသမဂ္ဂဘက်ကအသီးအရွက်တွေတင်သွင်းတာကိုပိတ်ပင်လိုက်ပါတယ်။ဥရောပသမဂ္ဂအနေနဲ့မနှစ်ကဆိုလို့ရှိရင်ရုရှားကိုအခုလိုအသီးအရွက်တွေတွင်ပို့မှုဟာအမေရိကန်ဒေါ်လာ853သန်းအထိရှိခဲ့တာပါ။ဒါကြောင့်လည်းအခုလိုဒီရုရှားဘက်ကနေပြီးတော့ဥရောပကအသီးနှံတွေပိတ်ပင်လိုက်တဲ့အပေါ်မှာဥရောပသမဂ္ဂကရုရှားကိုဖြည့်ရှင်းချက်ပြန်တောင်းနေပါတယ်။ဥရောပတိုင်းပြည်တွေကနေပြီးတော့ရုရှားကိုတင်သွင်းပြီးသားဖြစ်တဲ့အသီးအရွက်တွေကိုလည်းပိတ်ပင်သိမ်းဆည်းမယ်လို့ရုရှားကပြောပါတယ်။ပြည်ပကနေပြီးတော့တင်သွင်းတဲ့အသီးအရွက်တွေအစားပြည်တွင်းဖြစ်ကိုပဲပို့ပြီးတော့အားကိုးကြဖို့ဒီရုရှားနိုင်ငံကစားသုံးသူများအကောက်ွယ်ပေးရေးအကြီးအကဲဖြစ်သူကတိုက်တွန်းထားပါတယ်။ E. coli bacteria ကူးစက်ခံရသူအများစုဟာဂျာမနီနိုင်ငံဒါမှမဟုတ်မကြာခင်ကဂျာမနီမှာနေခဲ့ကြသူတွေဖြစ်တယ်လို့သိရပါတယ်ခင်ဗျာ
မြန်မာနိုင်ငံဒီမိုကရေစီရရှိရေးအတွက်ဆက်လက်ထောက်ခံပံ့ပိုးသွားမယ်အကြောင်းမြန်မာနိုင်ငံကိုတွားရောက်ခဲ့တဲ့အမေရိကန်အထက်လွှတ်တော်အမတ်ဂျွန်မက်ကိန်းကကတိပေးပြောဆိုပါရယ်မြန်မာနိုင်ငံကိုတွားရောက်တဲ့ခီးစဉ်တွင်မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်အပါအဝင်လူမျိုးလာတဲ့နိုင်ငံရေးအကျဉ်းသားတွေလူမှုအထောက်အကူပြုလုပ်ငန်းလုပ်ကိုင်နေသူတွေနိုင်ငံရေးပါတီတွေနဲ့
song ya ma a pyo chu chu nwe twe de sa ka long lwe de let twe khai ma de lou yet de po ma a che kan ti saw phu lo de so pi myama na ngai ko twa yauk khe de american athet lut daw a ma john mckain ga pyo so ba de 3 ya cha myama na ngai khi sin pi john la 3 ya ni yang kong ma chin ba de tin da shin lin pwe ma myama a so ya a ni ne american pi daw su ne set san yi bu kaung mu lu la de lo be american pi daw su bek ga le a la du sait san da tabor da shi de a chaung I sincerely hope there could now be an opportunity. General Nanangan Jaga, Sasa, Tute, Komumu, Kuin, and Landry, the Kuchema, Shila, Vilo, Genogaro, Yuyutada, Nolimare, Yulu Komu, Aung, Lusambu, Yima, General Nine, Kuni, Songyan, Name, Niagani, Pawimbo, Sintin, Shinibare, Megan Bidonzu, and Nine Le, Wara, Vain Sanya, Rima, Pebonsunga, Tunda Bido, Nama, Suya, Tipeka, Pioso Nide, Tonsu Jetriku. ညမြတတဆင်းစားဆုံးဖြတ်ဖို့ဆန္ဒရှိနေတယ်ပါလေညမအစိုးရအနေနဲ့ပြောင်းလဲတွေပေါ်လာဖို့လက်တွေကြကြလှုပ်ဆောင်မဆိုရင်အကြီးပါဆုံးကိစ္စတစ်ခုကတော့နိုင်ငံရေးကျင်းသာအားလုံးကိုချွင်းချက်မရှိပြန်လွတ်ပေးဖို့ဖြစ်တဲ့အကြောင်းမစ္စတာမက်ကိန်းကပြောပါတယ်ဒေါအောင်ဆန်းစုကြည်လွတ်လပ်လပ်လှုပ်ရှားသွားနိုင်မယ်ခွင့်ရင်းနဲ့သူ့ရဲ့လုံခြုံရေးအတွက်တည်ကြောင်းဆောင်ရွက်ပေးဖို့လဲ
အကဲပြမှာဖြစ်တဲ့ဆိုပြီးခီးစဉ်မစခင်ကတည်းကကျူတင်ပြောဆိုခဲ့တာပါမြန်မာနိုင်ငံကိုမရောက်ခင်ထိုင်းနိုင်ငံဘန်ကောက်မြို့မှာထိုင်းဝင်ကြီးချုပ်အဘိဇေဝိကျချီဝါနဲ့မေလ3ရက်နေ့ကတွေ့ဆုံခဲ့ပါတယ်မြန်မာအစိုးရခေါင်းဆောင်အနေနဲ့တွေ့ဆုံတဲ့အချိန်မှာမြန်မာနိုင်ငံအတွင်းကနိုင်ငံရေးကျင်းသားတွေကိုလူပိုင်ကိစ္စနဲ့မြန်မာနဲ့မြောက်ကိုရီးယားနိုင်ငံဆက်ဆံရေးအခြေအနေတ
ထပ်တိုးတက်မှုတွေဖြစ်အောင်ကျွန်တော်အဓိကကြိုးစားပေးပြီးနားချပါမယ်နိုင်ငံရေးအကျဉ်းသားတွေပြန်လွှတ်ပေးရေးဟာတိတ်ကိုအရေးကြီးပါတယ်ဒါပေမဲ့မြန်မာပြည်သူတွေရဲ့ဘဝပုံမှန်တိုးတက်အောင်ဘလို့နီးလန်းတွေရှိမလဲဆိုတာကိုလည်းကျွန်တော်တို့ရှာဖွေကြရမှာဖြစ်ပါတယ်ထိုင်းဝန်ကြီးချုပ်နဲ့တွေ့ဆုံတဲ့အချိန်မှာထိုင်းနိုင်ငံမှာရောက်နေတဲ့မြန်မာနိုင်ငံသားဒုက္ခသည်တွေရင်းနဲ့ပတ်သက်လို့စိုးရိမ်တဲ့အကြောင်းကိုလည်းအထက်လွှတ်တော်အမတ်ဂျွန်မက်ဂိန်းကပြောဆိုခဲ့ပါတယ်သူကိုယ်တိုင်မေလ30ရက်နေ့ကထိုင်းမြန်မာနယ်ကြားမှာရှိတဲ့မေလဒုက္ခသည်စခန်းနဲ့မြန်မာနိုင်ငံသားတွေကိုစေကုသပေးနေတဲ့ဒေါက်တာစင်တီယာမောင်စီကန်းကိုတွားရောက်ပြီးမြန်မာနိုင်ငံသားတွေရဲ့အခြေအနေဒုက္ခသည်တွေရဲ့အနေအထားတွေကိုလေ့လာခဲ့ပါတယ်။ဂျွန်လာတရနေ့မှာပဲမစ္စတာဂျွန်မက်ဂိန်းနေပြည်တော်ကိုတွားရောက်ပြီးမြန်မာအစိုးရဒုသမတတီဟာသူဟာဦးတောင်မြေဦးနဲ့တွေ့ဆုံပါတယ်။မြန်မာအစိုးရဘက်ကပြောင်းလဲတွေဖော်ဆောင်မှုတကယ်တမ်းစိတ်အားထက်ထက်တန်တန်ရှိတယ်ဆိုတာပြသဖို့လဲအထက်လွှတ်တော်အမတ်ဂျွန်မက်ဂိန်းကတောင်းဆိုပါတယ်။ဂျွန်လာနေ့နေ့မှာတော့မစ္စတာဂျွန်မက်ဂိန်းဟာတကုံမျိုးတွေမြောက်ပိုင်းကရုပ်ရှင်သေးဆောင်ဦးကျော်သူဦးဆောင်ဖွင့်လှစ်ထားတဲ့နာရေးကူညီမှုအသင်းကိုတွားရောက်ကြည့်ရှုခဲ့သလိုနိုင်ငံရေးအကျဉ်းသားတွေလူမှုအထောက်အကူပြုလုပ်ငန်းလှုပ်ဆောင်နေသူတွေနဲ့လည်းတီးခြားတွေ့ဆုံခဲ့ပါတယ်သူလာကြည့်သွားတယ်သူလည်းဟိုတက်နိုင်တဲ့ဘက်ကလုပ်ပြီးမယ်ဆိုတော့အဲဒီလူနာရေးတက်ကရှေ့ရှောက်ပြီးအများကြီးကောင်းမှုရှိရပါတော့အဲသူတို့တက်ကတော့ကျွန်တော်တို့အနေနဲ့ဝမ်းလဲဝမ်းသာတယ်မြန်မာဒီမိုကရေစီကောင်းဆောင်ဒေါအောင်ဆန်းစုကြည်နဲ့တွေ့ဆုံရမှာတော့ဒေါအောင်ဆန်းစုကြည်ကထဲလွတ်တော်မှာဂျွန်မက်ဂိန်းနဲ့တွေ့ဆုံခွင့်ရတဲ့အတွက်သူ့အနေနဲ့ကျေနပ်အားရဖြစ်မိတယ်လို့ပြောဆိုပေမဲ့ဆွေးနွေးတဲ့အချက်အလက်အသေးစိတ်ကိုတော့ထုတ်ဖော်ပြောဆိုခဲ့ခြင်းမရှိပါဘူးဒီမိုကရေစီနဲ့လူ့ခွင့်ရေးအတွက်ကူညီပံ့ပိုးပေးနေတဲ့အမေရိကန်ပြည်ထောင်စုနဲ့မြန်မာပြည်သူတွေရဲ့ဆက်ဆံရေးကောင်းမွန်မှုကိုသူ့အနေနဲ့တံပိုးထားတဲ့အကြောင်းဒေါအောင်ဆန်းစုကြည်ကပြောဆိုခဲ့ပါတယ်လေလာသူတွေကတော့အမေရိကန်ထဲလွတ်တော်မှာဂျွန်မက်ဂိန်းရဲ့မြန်မာနိုင်ငံခီးစဉ်အားမြန်မာနိုင်ငံဒီမိုကရေစီရေးအတွက်အမေရိကန်ပြည်ထောင်စုရဲ့ခိုင်မာတဲ့ထောက်ခံမှုကိုထပ်လောင်းပြသလိုက်တဲ့ခြေစဉ်ဆိုပြီးသုံးသပ်ပါတယ်။တစ်ချိန်တည်းမှာမြန်မာအစိုးရတစ်ကိုအမေရိကန်ပြည်ထောင်စုနဲ့ဆက်ဆံရေးကောင်းမွန်ဖို့နိုင်ငံတကာတိုင်းဝိုင်းကြားမှာပါဝင်လာနိုင်မှုအပြောင်းအလဲတွေအမှန်တကယ်လုပ်မယ်ဆိုရင်အခွင့်အလမ်းတွေကြားနိုင်တဲ့ဆိုတာထပ်လောင်းအချက်ပြလိုက်တဲ့ခြေစဉ်တစ်ခုလို့လည်းသုံးသပ်ပြောဆိုကြပါတယ်ခင်ဗျာ။
American Soya ye Myanmar nengan ne thi twi sat san yi mu wa ra ma sain kho mu a mya pya shi ni de lo American nengan jai thana shi a sha ne Pacific ye ya dutiya lat thaw nengan jai win ji Joseph Yun ga pyo lai par de di sain kho mu ri ko aw mi myin kain twe phie shin nai mu so yin American tan nengan de a ni ne ma lou nai me ne nengan daga ye pu paw so yan mu lo wat de lo le tu ga pyo par de John la 2 ya ni cha da rei ni data sanaw ji ma ne pai ga American outlook taw nengan jai ka committee cha na bwe tuku twe ma Mr Yun ga a lo pyo su twa da ba Tibetan Buddhists, Christians as part of the underground church. Aulodo nengen jai ya committee jana bwe ma Myanmar, Myaw Korea, Tibet nengen lu ne patat bi. American Congress lut daw ga ati pyu pya than da de. Tasan ya upari ati di ko kaung the pho lou saung nei mu a chin ni ri ko committee win lut daw ku sele ri ga me myan san sit ja da phit par de. Myanmar yee ne sain de upari ga ro 2008 khu ne ma ati pyu pya than ga de. Block Burmese Jade Echo.မြန်မာနိုင်ငံပေါ်တန်ခတ်အရေးယူမှုဥပဒေဖြစ်ပါတယ်။ကျောင်းနာပွဲမှာမြန်မာအရေးကိုအဓိကပြောကြားဖြေဆိုခဲ့သူကတော့လွန်ခဲ့တဲ့သတင်းနှစ်ပတ်ကမှမြန်မာနိုင်ငံကိုဒုတိယအကြိမ်သွားခဲ့တဲ့အရှေ့အာရှနဲ့ပစိဖိတ်ရေးရာအမေရိကန်ဒုတိယလက်ထောက်နိုင်ငံသားရေးဝန်ကြီးဂျိုးဆက်ဗျောမှာအမေရိကန်အောက်လွတ်တော်နိုင်ငံသားရေးကော်မတီဥက္ကဋ္ဌပါဝင်ကော်မတီဝင်လွှတ်တော်အမတ်တွေကလက်ရှိသမ္မတဥဘောမအစိုးရရဲ့မြန်မာနိုင်ငံဆိုင်ရာမူဝါဒဖြစ်တဲ့ထိတွေ့ဆက်ဆံတာရောတန်ခတ်အရေးယူတာရောလမ်းနဲ့တွေ့လုံးပါတဲ့မူဝါဒပေါ်မေးခွန်းထုတ်ခဲ့ကြတာပါကိတ္တဆက်ဆံရေးမူဝါဒရဲ့အောင်မြင်မှုအလုံးဖြစ်မှုနိုင်မှုအတိုင်းအတာကိုမေးခွန်းတွေထုတ်ဆိုရင်းစိတ်တွေဖော်ပြခဲ့ကြပြီးအောင်မြင်မှုရအောင်အစိုးရကဘာတွေလုပ်နိုင်မလဲဆိုတာကိုမေးခဲ့ကြပါတယ် Burma a position created by the act မြန်မာနိုင်ငံနဲ့ထိတွေ့ဆက်ဆံရေးမူချမှတ်ပြီးခဲ့တဲ့နောက်ပိုင်းမှာထူးခြားတဲ့တိုးတက်မှုရှိတာမတွေ့ရပါဘူး။နှစ်နှစ်ကျော်လာပြီဖြစ်တဲ့ဒီလက်တွေ့ကြတဲ့ဆက်ဆံမှုကနေတကယ်အစ်စ်မှန်ဗာရခဲ့ပါသလဲသိပါရစေ။ဒီအချိန်ဒီအောက်မှာမှာမြန်မာနိုင်ငံဆိုင်ရာအထူးတန်တမန်ခန့်ထားမယ်ဆိုရင်အဲ့ဒီတန်တမန်တွေနဲ့ဘာလို့ဆောင်နိုင်မှာလဲဆိုတဲ့အပေါ်မှာလည်းမေးခွန်းထုတ်ခဲ့ကြပါတယ်။ထိတွေ့ဆက်ဆံရေးမူဝါဒအောင်မြင်ဖို့ရာစိန်ခေါ်မှုအများပြားရှိနေပြီးနိလနဲ့တဲ့မူဝါဒရဲ့ထိတွေ့ဆက်ဆံရေးဘိုင်းကနေခုချိန်ထိရလဒ်တစုံတရာမရသေးဘူးဆိုတာကိုစတာယွန်းကဝန်ခံပေမဲ့အချိန်တစ်ခုလုံးပေါ်ခြုံငုံသုံးသက်ချက်အရနီလနဲ့သွယ်စလုံးကိုဆက်ပြီးကျင့်သုံးသွားရပါမယ်လို့မစ္စတာယွန်းကတုံ့ပြန်ပါတယ်။အမေရိကန်တနိုင်ငံတည်းနဲ့မြန်မာနိုင်ငံမှာတိုးတက်မှုတွေရလာအောင်လုပ်နိုင်မှာမဟုတ်ဘဲနိုင်ငံတကာအတိုင်းအဝန်းနဲ့အတူတဘောဆောင်ဆက်ဆံရေးကာလရှည်ကြာရှိနေခဲ့တဲ့စိုးရိမ်ချက်တွေကိုဖြေရှင်းပေးရေးမြန်မာအစိုးရကိုတိုက်တွန်းဖို့ရာဥရောပမဟာမိတ်တွေရှေ့တောင်အာရှနဲ့ဒေသရင်းမိတ်ဖက်နိုင်ငံတွေနဲ့ပူးတွဲလှုပ်ဆောင်နေပါတယ်လို့မစ္စတာယွန်းကပြောပါတယ်။ We have to have the international community with us.to bring about any significant change in Burma. တော်ကျွန်တော်တို့တနိုင်ငံနဲ့မလုပ်နိုင်ပါဘူး။မြန်မာနိုင်ငံမှာသိတာထင်ရှားတဲ့ပြောင်းလဲမှုတွေဖြစ်လာဖို့ရာနိုင်ငံတကာအသိုင်းအဝိုင်းနဲ့အတူလှုပ်ဆောင်ရမှာဖြစ်ပါတယ်။ဆိုလိုတာကတော့အထူးသဖြင့်အာရှတိုက်နိုင်ငံတွေအရှေ့တောင်အာရှနိုင်ငံတွေဥရောပနိုင်ငံတွေဟာကျွန်တော်တို့နဲ့အတူလှုပ်ဆောင်ရပါလိမ့်မယ်။ကျွန်တော်တို့ကြီးပဲမလုပ်နိုင်ပါဘူး။အဲ့ဒါဟာအထူးသံတမန်ရဲ့အဓိကလှုပ်ဖြစ်လိမ့်မယ်လို့ကျွန်တော်ယုံကြည်ပါတယ်။ထိတွေ့ဆက်ဆံတာကိုမကန့်ကွက်ပေမဲ့အတိုင်းအတာအကန့်အသတ်ရှိဖို့လိုတယ်လို့ကြားနာပွဲမှာကိုရိုင်းတက်တည်ထွက်ဆိုခဲ့သူတွေကတူဖြစ်တဲ့ American ခြေဆိုင်မြန်မာအရေးလှုပ်ရှားမှုအဖွဲ့ USCB မှုဆောင်ညွှန်ကြားရေးမှူးကောင်တင်က VOA ကိုပြောပါတယ်။ဒါကျွန်တော်တို့တို့စကားရပြောပါတယ် engagement လုပ်တဲ့နေရာမှာဟိုတိကျတဲ့အချိန်စရာရှိဖို့လိုတယ်။ဒါအဲ့တိကျတဲ့အချိန်စရာအတွင်းမှာပဲဟိုလိုချင်တဲ့တောင်းဆိုမှုပေါ့အဓိကကြတဲ့တောင်းဆိုမှု benchmark ခေါ်တာပေါ့အဲ့ဒါတွေလည်းရှိဖို့လိုတယ်ဆိုတော့ဒီအချိန်ကာလအကန့်အသတ်တစ်ခုထဲမှာဒီလိုအပ်တဲ့ benchmark တွေတောင်းဆိုချက်တွေပြည့်မလာဘူးဆိုလို့ရှိရင်ဘယ်လိုတုံ့ပြန်မလဲဆိုတော့အစင်းနှင်းဖြစ်ဖို့လည်းလိုတယ်တုံ့ပြန်မှုဆိုတာအကောင်းအဆိုးပါတကယ်လို့အစီအစိုးရဘက်ကအကောင်းတာကြီးလုပ်တယ်ဆိုလို့ရှိရင်အဲ့ဒါကောင်းတဲ့အလျောက်တုံ့ပြန်ဖို့အဲ့လိုမကောင်းတာကိုလုပ်မယ်ဆိုတော့မကောင်းတဲ့အလျောက်တုံ့ပြန်မှုအဲ့ဒီအတွက်လည်းအစင်းနှင်းဖြစ်ဖို့လည်းလိုတယ်ပေါ့ဒါကျွန်တော်တို့အစကရိယာပြောပါတယ်ကြားနာပွဲမှာမြန်မာမြောက်ကိုရီးယားတိဘက်သုံးနိုင်ငံအရေးကိစ္စကိုဆန်းစစ်နားထောင်ခဲ့ကြတာဖြစ်ပေမဲ့ဒီသုံးနိုင်ငံစလုံးကတရုတ်နိုင်ငံနဲ့ဆက်ဆက်နေတာမို့တရုတ်ရဲ့ဒေသတွင်းဩဇာလွှမ်းမိုးမှုကမ္ဘာနိုင်ငံတွေပေါ်ဩဇာတက်ရောက်မှုစတဲ့အကြောင်းရပ်တွေလည်းပါဝင်ခဲ့ပါတယ်အောက်လွတ်တော်နိုင်ငံရေးရာကော်မတီဝင်တွေထဲမှာအမေရိကန်အစိုးရကတရုတ်အစိုးရပေါ်ထိထိရောက်ရောက်ဖိအားမပေးနိုင်တဲ့ပေါ်ပြစ်တင်ဝေဖန်ပြောဆိုတာတွေလည်းရှိနေကြောင်းပါခင်ဗျာThank you.
မြန်မာနိုင်ငံကြီးလက်ဒေသတွေမှာဆေးရုံစည်းကမ်းတွေဆရာဝန်တွေမရှိတဲ့အတွက်လူလူဟာစိတ်ချရတဲ့ကြမ်းမာရေးဆောင်ရှောက်မှုမရတာကြောင့်မတည်ဆုံးတဲ့မဲ့တည်ဆုံးရတဲ့လူနာတွေများလာနေပါတယ်။ဒါကြောင့်ဆရာဝန်တွေကုသရေးဆိုင်ရာကိရိယာတွေစုံလင်နေဆေးရုံစည်းကမ်းတွေကိုအစိုးရအနေနဲ့ကြီးလက်ဒေသတွေလက်လှမ်းပြီးတဲ့ဒေသတွေမှာဖွင့်လှစ်ပေးဖို့လဲကြီးလက်နေပြည်သူတွေကသူတို့ဆန္ဒကိုထ
ဖြစ်ပြီးကြီးလက်တွေအတွက်တော့ကျမကြီးမှုရင်းနဲ့တားပွားဆရာမတွေကိုပဲခွဲတဲ့ချာထားပေးထားတာဖြစ်ပါတယ်။ဒါကြောင့်ကြီးလက်နေပြည်သူအများစုကလုံလောက်ပြီးစိတ်ချရတဲ့ကျမကြီးစောင့်ရှောက်မှုကိုအချိန်မီရဖို့အခက်အခဲရှိနေပါတယ်။ဟိုကြီးကျမကြီးတခုဖြစ်လာတယ်ဆိုရင် ကျမကြီးမှမှုတော်လည်းကောင်းဆရာဝန်တော်လည်းကောင်းမရှိတော့တမန်ကြော်ကြော်ဝေးတဲ့မကြည့်တော့ဘူးဆရာသွားပေးရတယ်ကျမကြီးမှုသွားခေါ်ရမှာလဲအငြင်းတန်းတော့အစီမပြေတဲ့အတွက်လက်လှမ်းမိတဲ့စေးဝါးနဲ့ကုသပေးရင်ကျမကြီးအခြေအနေကပိုပြီးဆိုးလာတာတွေလည်းကြုံတွေ့နေကြရပါတယ်အမလာလို့ဆရာမဆရာကတော်ကဆေးပြားလေးပေးလိုက်တာနဲ့ဗာနဲ့ဆိုတော့အချိန်နေနောက်ကြနေပြန်တော့လဲဒီကျမကြီးဖြစ်နေတဲ့လူက နေလေးပို့ပြီးဆိုးလာတာလည်းတွေ့ရတယ်။တချို့ဘွဲ့ရဆရာဝန်တွေကလည်းဝင်ငွေနှဲပါတဲ့နေဒေသတွေမှာနေထိုင်အလုပ်လုပ်ကင်လို့စိတ်မရှိကြပါဘူး။ဒီကလေးတွေကပညာတတ်ပြီးရင်နိုင်ငံသားထွက်သွားဖို့ပဲဆရာဝန်တွေအားလုံးကဒါကိုကြံနေကြဒီဘက်မှာပြန်ပြီးတော့လုပ်ကင်ဖို့မစင်စားဘူးမစင်စားဆိုတာသူတို့အဖြစ်လည်းမဟုတ်သူတို့ရမယ်လာကနဲ့သူတို့ရဲ့ဟွာနဲ့ဘာမှမသူတို့ချက်ခင်ရတာနဲ့ဘ
ဆိုင်ချရတဲ့ကျမ်းမာရေးစောင့်ရှောက်မှုများခဲ့တာဆိုရင်နှစ်ပေါင်းများစွာကြာမြင့်ခဲ့ပါပြီအခုအချိန်အစိုးရအသည့်ပြောင်းလဲလာတဲ့အချိန်မှာကျေးလက်နေပြီးသူအများစုကသူတို့နဲ့လက်လန်းမိတဲ့ဒေတာတွေမှာဆရာဝန်တွေလာရောက်ကုသပေးနိုင်မယ်ဆေးရုံစည်းကမ်းတွေကိုအစိုးရအနေနဲ့ထောက်ပံ့ပေးစီခြင်းနေကြပါတယ်ရှင်ရွာတဲ့တော့လည်းကောင်းတအုပ်စုလုံးစေကံတခန့်တော့လည်းကောင်းဖြစ်နိုင်ရင်ရှိတာပေါ့
မီလာ31ရက်နေ့ကကြောက်တဲ့ကဘာဟွမ်းစလိတ်တောက်မှုဆန့်ကျင်တိုက်ဖြစ်ရေးနေ့မှာကဘာနိုင်ငံတော်များများမှာစလိတ်ဆန့်ကျင်လှုပ်ရှားမှုတွေကိုပုံစံအမျိုးမျိုးနဲ့ကျင်းပခဲ့ကြပါတယ်။ WHO ကဘာကျန်းမာရေးအဖွဲ့ကြီးကဒီနှစ်ပိုင်းအတွင်းမှာစလိတ်တောက်သုံးသူတွေတိတိကျကျယုံနေသွားတာကိုကြိုဆိုလိုက်ပါတယ်။တစ်ချိန်တည်းမှာပဲစိန်ခေါ်ကဲဆန့်မှုတွေရှိနေသေးဖြစ်ပြီးတော့စလိတ်ကြောင့်ဘေးဖြစ်စေတဲ့အန္တရာယ်တွေကိုလည်းကြုံနေရသေးပဲလို့ပြောသွားပါတယ်။ VOA သတင်းတောက် VTC ရှင်းနာသတင်းပြပို့ထားတာကိုမမင်းငင်းကတင်ပြထားပါတယ်ခင်ဗျာ။မေလ31ရက်နေ့မတိုင်ခင်မှာပဲဆဲလိတ်ရောင်းဝယ်မှုကိုအပြင်းထန်ဆုံးတင်းကျပ်တဲ့ဥပဒေတရားဩစတြေးလျနိုင်ငံကပြဋ္ဌာန်းလိုက်ပါတယ်။ဥပဒေအရဆဲလိတ်ကုမ္ပဏီတွေအနေနဲ့ဆဲလိတ်ဘူးတွေပေါ်ကပုံတွေအယောင်းကြော်ညာစာတွေအလုံးကိုဖယ်ရှားပေးရမှာဖြစ်ပါတယ်။ဆဲလိတ်ဘူးတိုင်းကိုဥပဒေအရသတ်မှတ်တဲ့စလုံးပုံစံနဲ့အယောင်းရုပ်ပုံသတ်မှတ်ချက်အတိုင်းထုတ်ဝေဖြန့်ချိရမှာပါ။We are going to ensure that in Australia there are no remaining avenues. Australia ma be sele company အတွက်မဆိုအယောင်ပြင်တင်စရာနေရာမရှိတော့အောင်အထူးသဖြင့်လူငယ်တွေအတွက်ရောင်းဖို့နေရာမကြအောင်ကျမတို့ကဒီဥပဒေကိုပြဋ္ဌာန်းလိုက်တာပါ။ Belgium, Spain နဲ့တရုတ်နိုင်ငံတွေအပါအဝင်တခြားနိုင်ငံတွေမှာလည်းဆဲလိတ်ဆန့်ကျင်ရေးပြင်းထန်တဲ့စီးပင်းစည်းကမ်းတွေတတ်မှတ်နေပါတယ်။ဒီလိုဆဲလိတ်တိုက်ဖျက်ရေးကြိုးပမ်းမှုတွေဟာကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကချမှတ်ထားတဲ့နိုင်ငံတကာဆဲလိတ်ဆန့်ကျင်ရေးသဘောတူညီချက်လက်မှတ်ရေးထိုးထားတဲ့သက်ဆိုင်ရာနိုင်ငံအစိုးရတွေရဲ့သဘောတူညီချက်အတိုင်းအကောင့်အထည်ဖော်ကြိုးပမ်းမှုဖြစ်တဲ့အကြောင်း WHO အဖွဲ့ကြီးကပြောဆိုပါတယ်။ American ပြည်ထောင်စုယောဂတိုက်ဖျက်ရေးနဲ့ဟန်တားရေးဌာနညွှန်ကြားရေးမှူးဒေါက်တာ Thomas Friday ကတော့အစိုးရတွေရဲ့ကမ္ဘာ့ကထလုံမှုကြောင့်လာမယ့်ဆယ်နှစ်အတွင်းလူသန်း100လောက်ရဲ့အသက်ကိုကယ်နိုင်မှာဖြစ်တယ်လို့ဆိုပါတယ်။ In general, tobacco control is a net positive for a ye bu a phin naw silei san chin na ha dan pye si wa ye atwet kaung de lo le phyat da na long yoga ya da kin sa phit da ma tam ma swan phit da de ne la ma phit par le 2005 khu ne ka cha mat khe de WHO silei san chin ye naingan da ga tabor tu ni chek ko naingan maung 180 jaw ga lai na bu tabor tu tha ba de di tabor tu ni chek ko lai na pi de naw Australia Norway Mexico naingan nwe ma silei taw de tu 900 kai nung yoe cha twa khe de lo so ba de ဒါပေမဲ့လည်းဆဲလိတ်တိုက်ဖျက်ရေးအတွက်လှုပ်ဆောင်စရာတွေအများကြီးရှိနေသေးတယ်လို့လည်းဆိုပါတယ်။တရုတ်နိုင်ငံမှာဆိုရင်လာမယ့်ဆယ်စုနှစ်နှစ်ခုမှာနှစ်စဉ်လူ3000ခွဲလောက်ဆဲလိတ်ကြောင့်အသက်ဆုံးရှုံးနိုင်တယ်ဆိုပြီးကျန်းမာရေးပညာရှင်တွေရဲ့စမ်းစစ်လေ့လာချက်ကခံမှန်းပါတယ်။
leshi te song ni de pamana the na sa po mya me lo le so ba de the sad fact is that about 100 million people in China semagong sia de khu ga tiyou ma di ni sile taw ni de lu tan 100 law ngay yoe yoe ne te song ja ya me so de a che ba lu phwet si de twin sile chaung chou ni ya de ji ma de sin khon mu ji ga tiyou nai ngan go sa pi lo lou no lai da lo pyo ya ba le me ဒီလာထဲမှာပဲတရုတ်နိုင်ငံမှာလူအများသွာလာနေတဲ့နေရာတွေမှာဆဲလိမတောက်ဖို့ကျန်းမာရေးဝန်ကြီးဌာနကအမိန့်ထုတ်လိုက်ပါတယ်။ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကတော့ကမ္ဘာတဝန်းမှာဒီနှစ်အတွင်းဆဲလိကြောင့်နှစ်စဉ်လူ6သန်းလောက်သေဆုံးပြီးလူ6သိန်းကျော်ကတော့ဘေးကနေဆဲလိငွေကိုရှုမိတဲ့အတွက်ရောဂါတွေရပြီးသေဆုံးလိမ့်မယ်လို့ခန့်မှန်းတွက်ဆထားပါတယ်ရှင်။VOA မြန်မာပိုင်းအင်တာနက်စာမျက်နှာမှာမြန်မာဌာနကနေ့စဉ်ထုတ်လွှင့်နေတဲ့ရေဒီယိုသတင်းဆောင်မနဲ့အပတ်စဉ်အစီအစဉ်တွေကိုနှာစင်ဖတ်ရှုနိုင်ပါတယ်။ဒါ့အပြင်အပတ်စဉ် TV မဂ္ဂဇင်းအစီအစဉ်နဲ့ရုပ်သံသတင်းဆောင်မတွေရုပ်သံတွေ့ဆုံမေးမြန်းခန်းတွေကိုလည်းကြည့်ရှုလို့ရပါတယ်။ VOA မြန်မာပိုင်းရဲ့အင်တာနက်စာမျက်နှာလိပ်စာကတော့ www.voanews.com/burmese ဖြစ်ပါတယ်ရှင်။ကမ္ဘာနေရာတော်များများမှာမိုးခေါင်ရေရှားမှုတွေရေကြီးမှုတွေတော်မီလောင်ကျွမ်းတဲ့သတင်းတွေဒီလပိုင်းအတွင်းမှာဇက်တိုက်ကြားနေရပါတယ်။ climate change လို့ပြောနေကြတဲ့ရာသီဥတုပြောင်းလဲမှုတွေကြောင့်ကမ္ဘာကြီးပူနွေးမှုတွေဖြစ်လာပြီးတော့ပြင်းထန်တဲ့ရာသီဥတုဒဏ်တွေကိုပိုပြီးတော့ရင်ဆိုင်ကြရနိုင်တယ်လို့လည်းသိပ္ပံပညာရှင်တွေကသတိပေးပြောဆိုနေပါတယ်။ VOA သတင်းတောက် Susan Presto ရဲ့ရုပ်သံသတင်းဆောင်မကိုကိုဇော်ဝင်းလိုင်ကတင်ပြပေးထားပါတယ်ခင်ဗျာ။ကနေဒါနိုင်ငံမြောက်ပိုင်းမှာတော်မီလောင်ကျွမ်းမှုကြောင့် OA နေပျက်စီးကြရတဲ့အချိန်မှာပဲအမေရိကန်ပြည်ထောင်စုတောင်ပိုင်းမှာလည်းမစ္စစ်ဆီပီမြစ်ရေကြီးမှုကြောင့်ပြည်내တော်တော်များများကသူတွေအိုးမဲ့အိမ်မဲ့ဖြစ်ခဲ့ကြရပါတယ်။တရုတ်နိုင်ငံမှာတော့မိုးခေါင်ရေရှားမှုတွေဖြစ်ပွားပြီးရန်စီမြစ်ဒေသတချို့ကကုန်တင်သင်္ဘောကြီးတွေရပ်တန့်သွားခဲ့ကြရပါတယ်။ဒါ့အပြင်ကိုလံဘီယာနိုင်ငံကဆူကာပြည်နယ်မှာလည်းမိုးသည်ထန်စွာရာသွန်းမှုကြောင့်အိမ်နေပျက်စီးတဲ့အပြင်အသက်တွေပါဆုံးရှုံးကြရတာပါ။ကျွန်တော်တို့အိမ်သေးသေးလေးကိုလွင့်သွားစေခဲ့တဲ့ရာသီဥတုပါပဲအလုံးပျက်စီးသွားတယ်တရိတ်ဆန်တွေလည်းတည်ကုန်ရတယ်ဒီအကြောင်းအရာတွေကိုခုခံဖြေရှင်းနိုင်ဖို့အရေးရာသီဥတုပြောင်းလဲမှုတွေဖြစ်ပွားစေတဲ့လေထုညဉ့်ညမ်းမှုတွေကိုဘလို့ကန့်သတ်ထင်ထင်ကြမယ်ဆိုတာကို G8 ဆက်မှုဖွံ့ဖြိုးတဲ့ကမ္ဘာနိုင်ငံတွေကခေါင်းဆောင်တွေပြင်သစ်နိုင်ငံနော်မန်ဒီမှာတွေ့ဆုံဆွေးနွေးကြရပါတယ်ဒီလိုဆွေးနွေးမှုတွေအပြင်လက်တွေ့လှုပ်ဆောင်မှုတွေပိုလိုအပ်တယ်လို့တဘာဝပတ်ဝန်းကျင်ထင်ထင်ရေလှုပ်ရှားသူတွေကဆိုကြပါတယ်As we've been saying to the leaders, ရာသီဥတုဆိုင်ရာဆွေးနွေးညှိနှိုင်းမှုတွေပြုလုပ်တိုင်းတဘာဝဆိုတာကိုဘေးယူညှိနှိုင်းမှုလုပ်လို့မရပါဘူးလို့ကျွန်တော်တို့ကခေါင်းဆောင်တွေကိုအမြဲပြောပါတယ်။သူတို့ကကဘာကြီးပေါ်မှာဒီအဘေးယူတွေနဲ့နိုင်ငံရေးကစားွက်တွေကိုကစားနေကြတာပါ။ဒါကကျွန်တော်တို့အားလုံးကိုတဘာဝဘေးအန္တရာယ်တွေစီခေါ်ဆောင်သွားသလိုဖြစ်နေပါတယ်။ခင်မီဆက်မှုလုပ်ငန်းတွေကကာဗွန်ဒိုင်အောက်ဆိုက်နဲ့မီသိန်းဓာတ်ငွေတွေထုတ်လုပ်မှုတွေများလာပြီးဒီရက်ခတ်မှုတွေကနေကဘာကြီးပူနွေးမှုတွေကိုဖြစ်လာစေတယ်အဲ့ဒီနောက် climate change ရာသီဥတုပြောင်းလဲမှုတွေကနေပြင်းထန်ဆိုးရွားတဲ့ရာသီဥတုတွေဖြစ်လာစေတယ်လို့သိပ္ပံပညာရှင်တွေကတော့ဆိုပါတယ် More extreme events like floods တအားပြင်းထန်တဲ့အဖြစ်အပျက်တွေဖြစ်တဲ့ရေကြီးတာမျိုးမိုးခေါင်ရေရှားတာမျိုးအပူလိုင်းဖြတ်တာမျိုးတောမီလောင်တာမျိုးဖြစ်တောင့်ဖြစ်ခဲ့အခြေအနေတွေကိုကဘာကြီးပူနွေးလာတာနဲ့အမျှပိုပြီးတွေ့မြင်လာကြရတော့မယ်လို့ကျမတို့တော်တော်မျှော်လင့်ထားကြပါတယ်ကဘာကြီးကပူနွေးလာနေပါပြီအခုနောက်ဆုံးရာစုနှစ်မှာ2009ခုနှစ်ကနေ2009ခုနှစ်အတွင်းအပူဆုံးစံချိန်ဖြစ်လာခဲ့ပါတယ်ခင်ဗျာ။မညိုကြီးဒီဥရောပဖလားရသွားတဲ့ဘာစီလိုနာအသင်းကအတော့ကိုကြီးကျယ်အောင်ပွဲခံခဲ့ကြတာပဲဗျ။ဗီဒီယိုတွေဓာတ်ပုံတွေကြည့်ရတယ်မဟုတ်လားဗျ။ကြည့်ရတာပေါ့ကိုသားရဲ့အဲ့ဒီမှာလေဘာစီလိုနာအသင်းရဲ့အလယ်တန်းလေဂျယ်ရက်ပစ်ရဲ့ရည်စားနာမည်ကြီးအဆိုတော့ဟိုကမ္ဘာဖလားဝဲတော့ကဝါကာတချင်းဆိုခဲ့တဲ့ရှာကီရာကလည်းဒီစုံကခုန်ပြီးတော့ပရိသတ်ကိုဖျော်ဖြေခဲ့တာလေ။အဲ့ဒီမှာဒီဇာဗီဒေးဗစ်ဘီလာပီဒရိုဘူယန်နဲ့ဆာဂျီဘုစကတ်တို့လည်းတူတူဝင်ကကြတာပြောလိုက်ကြတာမြင်ရတယ်မဟုတ်လားဗျမြင်ရတာပေါ့ကိုသားရဲ့အနံ့ရဒီမူတွေကတော့ဒီလိုပဲပြောကြတာပေါ့ဒါပေါ့ဗျာကဲဒီတစ်ပတ်အတွက် TV မဂ္ဂဇင်းစီစဉ်ကတော့ဒီလောက်ပါပဲခင်ဗျာ TV မဂ္ဂဇင်းစီစဉ်ကိုနေ့စဉ်မြန်မာစံတော်ချိန်မနေ့9နာရီကနေ9နာရီခွဲအထိတစ်ချိန်ညနေ9နာရီကနေ9နာရီခွဲအထိတစ်ချိန်ဒီနေ့ကိုနှစ်ချိန်ထုတ်လွှင့်ပေးနေပါတယ်လာမယ့်တနင်္ဂနွေနေ့မှာအစီအစဉ်သစ်တွေကိုတင်ဆက်ပေးပါဦးမယ်ရှင်ရှင်လာချမ်းမြေ့ကြပါစေခင်ဗျာ